မမေဆွေယောဂီတို့ရှင်ပေါ့လို့ရှင်ဆရာတော်ဖះဓမ္မပလင်ပေါ်သူကျောင်းလာပြီဖြစ်ပါတယ်ဆရာတော်ရှင်သူမြတ်ဖះယနေ့အပတ်စဉ်စနေနေ့ညချမ်းဓမ္မသဘင်အတွက်တရားလူရှင်မိသားစုမှဖေဖေဦးတင်တွင်မိမိဒေါ်ရေးသန်းတို့အားအမူထား၍သမီးဒေါက်တာရိုးစ်အေဖလော်ရီဒါ USA ဓမ္မဒါနာတရားလူဖြစ်ပါတယ်ဖះတို့ဖြစ်ပါ၍ယနေ့ညချမ်းဓမ္မသဘင်အားနမောတတ္တသုံးချင်ယွဆို၍စတင်ဖွင့်လှစ်ကြပါစို့ရှင်သူမြတ်ဖះနမောတတ္တဗုဒ္ဓေါရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓေါရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယောဂိတရောစင်ပေါင်းလို့ရှင်ဆရာတော်ဖျားထမအင်္ဂါ၅ပါးနှင့်ပြည့်စုံတော်မူသောသီလတော်မြတ်ကိုခံယူစောင့်တည်ရန်အတွက်ဩဃာတကရောချုပ်ဖြင့်ညီညာဖျားဖျားယေရှုရှိခိုးကရောကြပါစို့ရှင်ဩဃာတာဩဃာတာဩဃာတာဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်တို့သည်တဏှာဆက်ဆက်မှယခုချိန်ထိလောဘတရားနှိမ့်ဆက်သည့်အလျာဒေါသတရားနှိမ့်ဆက်သည့်အလျာမောဟတရားနှိမ့်ဆက်သည့်အလျာဘုရားတရားတန်ခါယရဏမြတ်သုံးပါးနှင့်မိဘဆရာသမားကျေးဇူးရှင်များတို့ပေါ်၌กายกังวสีกังมโนกังตัปปะโดทะคะเถ็งโนปิตุสิจะบากุงอิโทปิตุทีมะก้องจูโกตะส่องตัปปะเปอิโทปิตุโกนังคาส่องซียันลุหาติขังขึ้นนึกจะบายันตองบะวินชะกรอบาอิสินเพียသီလသမာဓိပညာအဖြင့်အမြတ်ဆုံးအသာဆုံးဖြစ်သောဘုရားယရဏတရားယရဏသံဃာယရဏဤယရဏမြတ်သုံးပါးတို့ကိုယောသေမြန်တို့လက်အောင်မောရွတ်ရှိခိုးဘူးဇောဘုမျိုးမှျှောကြောကြာရသောသကိစ္စကာရဝပဏ္ဏမကောင်းမှုကုသိုလ်ကံစေရဏံတို့ကြောင့်အာလုံသောနတ်ကောင်းနတ်မြတ်နတ်အပေါင်းတို့သည်အာလုံသောအလူရှင်မိသားစုအပေါင်းတို့သည်အာလုံသောဤယောဂီသူတို့စဉ်အပေါင်းတို့သည်အာလုံသောနိုင်ငံသူနိုင်ငံသားကဘာသူကဘာသားအပေါင်းတို့သည်ကျမ်းမာခြင်းရှမ်းသာခြင်းယောဂဗယရေကင်းဝဲခြင်းစီးပွားဥစ္စာတွေတိုးတက်ခြင်းဘုံကံတွေကြီးမားခြင်းတို့နဲ့ပြည့်စုံပြီးတော့ဤဘဝဤခန္ဓာဖြင့်သစ္စာလေးပါးကိုလွယ်ကူစွာထိုးထွင်းသိမြင်နိုင်ကြသည်ဖြစ်ကြပါစေ။ဆရာတော်ဘုရားပြည့်သောစုမြင့်ပြည့်စုံရပါလို့အရှင်ဟဘုရား ံဗန္တေအာဘန္တဣေတရဏေနတဟတရဏိနတဟယေသတိလံယေသတိသလမံန္တိယာမိမာတိယာမရိှင်ဘုရားရှင်ပိတယပည့်တံော်တို့သည်ဣရောတုကတရိဏဂုံသုံးပါးဟုဆိုအပ်သောတရဏဂုံသုံးပါးဟုဆိုအပ်သောဗုဒ္ဓံတရဏံဂစ္ဆာမိဗုဒ္ဓံတရဏံဂစ္ဆဓာမ္မိမံတရဏံဂစ္ဆာမိအမန္တရဏံဂစ္ဆာမိအင်္ဂံတရဏံဂစ္ဆာမိအင်္ဂံတရဏံဂစ္ဆာမိယရဏံမြတ်သုံးပါးနှင့်ယတနာမြတ်သုံးပါးအနာှင့ဘ်ာသောအာသဘီာလသတောော်မြတ်ကိုလာရောမခြတ်ံကယိုူခြင်းသောအာယူစခောြင်းင့်သကောြည့်ပါ၏သအတရိှင်ပဖါယယံပိရာအပမန္တေနသီလံသမ္ပါဒိဋ္ဌာအာမဗန္တိပါရှင်သူမြတ်ဖေဟာကံတရဏဂုံ၃ပါးနဲ့၅ပါးသီလခံယူစောင့်တည်ပြီးတဲ့အခါမှာတရားဓမ္မ
နှလုံးသွင်းပွားများဆင်ခြင်ကြမယ်ဒါကြောင့်မိမိတို့တင်မလင်ခွေတဲ့ခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူဓမ္မမောမိမိတို့အစဉ်ပြေသလိုမျိုးထိုင်ဘယ်ဘက်လည်းဘုံမှညာဘက်လည်းတင်းပြီးတော့တေချာလည်းနှလုံးသွင်းရှုမှတ်ပွားများအားထုတ်ကြမယ်